မင်္ဂလာပါခင်ဗျာကျွန်တော်ဒီကဆက်ပြီးဖတ်ပြပေးချင်တာကတော့ခစန်းစာရေးစာကြီးအသေးပဲမောင်ဝါဤဝိတုဆောင်ပါများထဲမှာဆရာဥပဒန်းတို့နှစ်ဆိုတဲ့ဆောင်ပါလေးဝိတုတို့ဆောင်ပါလေးဖြစ်ပါခင်ဗျာနားစင်ပေးကြပါအောင်ခင်ဗျာရွာတိကြီးကသခိုင်းနဲ့မြင်းကြံအကြားဧရာဝတီမြင့်လက်ရကမ်းပါပေါ်တွင်တရှိသောရွာကြီးဖြစ်လေသည်ကြောက်တလုံးခေါ်ရွာနှင့်မျက်ဆောင်ထိုးနေ၏ရွာတိကြီးဘူတဲကသခိုင်းနဲ့တဝက်ရှိအကောင်းဆုံးသောဘူတဲသုံးဆောင်တွင်တစ်ဆောင်ပါဝင်ဖြစ်လေသည်ကျန်တဲ့ဆောင်ကတရာဥဘူတဲနှင့်အုံတော်ဘူတဲများဖြစ်ကြလေသည်အနေထကတို့ထိုဘူတဲနှစ်ဆောင်ထက်ဤရွာတိကြီးဘူတဲကသာလွန်ကောင်းမွန်လေသည်ဧရာဝတီမြစ်ကိုမျက်နှာပြုထားသောကြောင့်သည်ညနေခင်းအချိန်တွင်မြစ်တွင်မှလေပြည်လင်းချင်းခပ်ပြင်းပြင်းကလေးတိုက်လေရှိ၏ຫນွေဥတုခါတွင်အလွန်တရာမှပင်နေထိုင်ရေးကောင်းလေ၏ညာထမင်းစားတော့ကြပြီးနောက်နေပိုင်ဝင်တော့တဲ့အတူဘူတဲရှိဝန်တာကလေးတွင်ကလထိုင်များကိုထုတ်ထိုင်ကာနှစ်ယောက်သာထွေရလေးပါပြောကြဆွေးနွေးကြလေ၏လေဒီဆရာတော်အကြောင်းတစ်ချတောင်ဥတီလောကအကြောင်း၎င်း၏စာအုပ်ပဋိတဝေဒနိယကျမ်းအကြောင်းယဟန်များ၏အေးကျမ်းအကြောင်းလူဝိနှင့်နေထိုင်ကြသူအစိုးရမူတန်းဂုံသည်လေလုတ်စည်ရေးများ၏အကြောင်းတော်သူတော်သားတို့၏စိတ်အေးချမ်းတို့ကိုပြောကြကြ၏လာဇန်တရနေဖြစ်သောကြောင့်မောင်တိမှတ်၍နေ၏မြေလေကျွန်းပေါ်တွင်ကိုင်းလောက်ကန်သူတို့၏တဲမှတချင်းတံများကိုကြားရ၏ဧရာဝတီမြစ်ကြီးဖွေးဖွေးနေသည်ကိုမောင်ထဲတွင်ခရရေတွေ့မြင်ရ၏နေကဖြစ်သောကြောင့်ရည်စည်းခြင်းမရှိငိန်တဲ့လျက်တင်မြူးဖြာများခင်းထားပြီးတကယ်တို့နေ၏တခါတခါမြစ်ထဲတွင်ခတ်၍လာသောငှက်ခတ်တံတို့ကြားရ၏ညတွင်ကြက်စားကြသောပိုးမွားတို့၏မြည်တံကိုလည်းကြားရ၏ဘူတဲရှိဝင်းတွင်ပေါရောက်လျက်ရှိသောတရက်ပင်လေးပင်မှလည်းလေးမလာသဖြင့်ငြိမ်သက်စွာရှိနေကြ၏စိတ်အေးချမ်းစရာကြည့်ပေသည်မိုးကောင်းငင်ကိုမြော်၍ကြည့်လိုက်ပြန်ရင်လည်းကြည်လင်လျက်နေ၏ကျယ်ပေါက်မှလည်းထွန်းလင်းတောက်ပါလျက်နေလေသည်တရက်ပင်တပင်ပေါ်တွင်နားနေသောညင်ငယ်တကောင်ဤအတန်ကိုမကြမကြကြားရလေသည်ဤတန်များပြင်အခြားတန်များကိုမကြရတိတ်ဆိတ်လျက်ရှိနေ၏စိတ်အေးချမ်းခြင်းရတာကို၃နာရီခန့်ခံစားပြီးလင်အသည်းသည်မိမိတို့၏အခန်းသို့ဝင်ကြလေသည်နေပိုင်ဝင်တော့မင်းကအိပ်ပျော်လေပြီးကြောင်ဝင်တော့ကဤစာကိုရေးလျက်နေ၏အကြောင်းကဆရာပေးလိုက်သောစာကို၂၅ရက်နေ့ကရုံးပြတာယူဆောင်၍ယူဆောင်လာ၍ရပါသည်ခင်ဗျာသို့တော်လည်းခီးသွားနေကြဖြစ်သောကြောင့်စာချက်ချင်းမပြောင်းရခြင်းဖြစ်ပါသည်ခမယခုဘက်နယ်လက်ထွက်ခြင်းကယခင်ကတဲ့အကျိုးများလေသည်ယခင်ဘက်ကရာဇဝင်ဘုသူတဒေသန္တရဘုသူတကိုရခဲ့ပေ၏ယခုဘက်ကဘာသာရေးနှင့်ပတ်သက်သောဘုသူတကိုရခြင်းဖြစ်လေသည်အနည်းငယ်ဖော်ပြပါမည်မတ်လ22ရက်နေ့ညနေ9နာရီခွဲခန့်အချိန်တွင်ဝါချက်တွင်လှုပ်ရှိသောကြောင့်စကိုင်းချောင်များရှိရာသို့ငှက်နှစီငါကဝင်နောက်မင်းနဲ့တူအစီကံများပါထွက်၍လာကြလေ၏။ဝါချက်ခေါ်ရွာကကြောင်များ၏အဆုံးတွင်တည်ရှိလေသည်။ဗဒံများစီသည်နှင့်မနီမဝေးသည်မြစ်စိမ်မှထွက်လာ၍၃-၄မိနစ်ကြာနှင့်ပင်ချောင်များသို့ရောက်၏။မကြာမီတချောင်ပြည့်လင်တချောင်ကျော်၍လာခဲ့ကြ၏။လမ်းဘေးတွင်စိုက်ထားသောလေကြီးများကိုလည်းတွေ့မြင်ရ၏။ထိုလေကြီးများပေါ်တွင်ထမင်းစားတော့ပြီးကြာ၍ဆေးဘောလေကြီးများကိုလက်ကြားညက်ကစတိုင်ပါပါနှင့်ဖွာလဲနေထိုင်ကြသည်ကိုတွေ့မြင်ရလေသည်လေထိုးသမားများ၏အလွန်စည်းစိမ်တိုးသောခိုက်တံကလေးပင်မိမိတို့လေနဘေးအနီးနားတွင်ဖြတ်၍ခတ်သွားသောငှက်ကလေးများကိုဂယုမဆိုင်ရှိသည့်ဟူ၍ပင်မထင်မှတ်ကြသည်ဧရာမလေကြီးပေါ်တွင်ရောက်နေသူများဖြစ်ကြသောကြောင့်တွေးကြည့်လဲကြီးစရာပင်သည်အနှဲငယ်သွားမိလင်မြန်အောင်ချောင်တို့ရောက်ကြလေသည်ဘွားချက်တကြီးလဲထိုချောင်တို့ဝင်ကန်းစိတ်တင်လာ၍စောင့်နေရှာပင်သည်လူရောပစ္စည်းများပါမကြမီကံမော်သို့ရောက်ကြ၏။မောင်လဲမောင်ပေပြီ။ဤငှက်ဆိုင်ရာနှင့်မနီမဝဲတွင်တီလာရှင်ချောင်ရှိ၍ထိုချောင်မှတီလာရှင်များဝဲတည်နေကြသောအတန်ကိုကြားရလင်ကြည်နုရမဆုံးနိုင်အောင်ဖြစ်ရ၏။အဘိဘေကြကြနာနာမတိစေရသောကမူဝဲတည်တန်ဤအတန်ကိုကြားရလင်ကြည်နုသောစိတ်ကြည်ညိုသောစိတ်ဝမ်းမြောက်သောစိတ်တို့သည်တဝါဖွာပေါ်ပေါက်၍လာကြပြီ။အချင်းတန်တို့ကိုကြားရခြင်းလူပြက်များ၏ပြက်လုံးများကိုကြားရခြင်းထက်ပင်သာလွန်၍နှစ်သက်ဖွယ်ကောင်းပေသေး၏။ရောက်၍အနှဲငယ်ကြလင်တကြီးနှင့်တကွရွာသားများအ
အစီကံများ၏လုံးလာပြောကားတို့ကြောင့်ဉာဏ်အောင်ချောင်းကျောင်းစရတဆောင်တို့ရောက်ကြလေသည်။ကျောင်းတွင်ရှိသောယဟန်တော်များမှလည်းဝမ်းမြောက်စွာလက်ခံရှာ၏။တကြီးကပြောထားပြီးဖြစ်သောကြောင့်ဒီနောက်ချက်ပြုတ်၍လာသောထမင်းများကိုစားတောက်ကြ၏။ဤလင်းကျောင်းတွင်အုပ်ချုပ်နေရသောယဟန်တော်တစ်ပါးအပြင်အခြားနှစ်ပါးတို့၏ဟောပြောသောတရားစကားတို့ကိုကြားနာကြရ၏။ပါလာသောလင်းမင်းနှင့်ဆိုဒါတို့ကိုဖောက်ထိုရှင်မြတ်တို့အားကတ်လူကြ၏။မြန်အောင်ချောင်းဆရာတော်ကြီးအားရွှေဘိုသို့သွားကြဖြစ်၏။မြန်အောင်ချောင်းဆရာတော်ဖျားကြီး၏တမထဝိပဿနာတရားများအကြောင်းဟောပြောချက်များကိုလူလူကကြိုက်နေကြလေသည်။ဆရာတော်ကြီးကိုမဖူးမြော်ရသောကြောင့်စိတ်အနှံ့ငယ်ပြက်မိ၏။ဆရာတော်ဤတပည့်များဟောပြောချက်များနှင့်ပင်တင်းတိမ်ကြရလေသည်။အဟောပြောမှာလားမညံ့ကြကြီးဝိပဿနာဘာဝနာသစ္စာ၄ပါးမက္ကင်၈ပါးအာနာပါနကမ္မထံအစရှိသောအဘိဓမ္မာတရားတော်အကြောင်းကိုကောင်းကောင်းကြီးကြားနာရသဖြင့်ဝမ်းမြောက်ရ၏။သဘောလဲပေါက်၏စိတ်လဲနူးညံ့၍လာ၏။နေပိုင်ဝင်တော့လဲတရားလိုက်စားသူဖြစ်သောကြောင့်များစွာသဘောကျလေသည်။အတော်ညံ့မှယဟန်တော်များမိမိတို့ဆိုင်ရာအကြောင်းများသို့ကြွသွားကြလေသည်။မလ23ရက်နနေ့တို့ရောက်၍လက်ဖက်ဤတောက်ကြပြီလင်ဝါချက်ရွာတို့ခြေချင်းလျှောက်ကြ၏ရွာတို့ရောက်လင်တတမီတဆစ်ဆေးကြလေသည်ပြီးစီသောအခါစတုထရန်မြမကျောင်းကလေးတို့ဝင်ပြီလင်ကလေးများကိုဆစ်ဆေးကြည့်၏ကျောင်းသား25ယောက်ခန့်သာရှိကျောင်းသားများနှင့်အသက်12နှစ်အရွယ်မှအကြီးဆုံးသည်ဤကျောင်းသားတို့မှာ6နှစ်9နှစ်10နှစ်အရွယ်များသာသည်ပထမတန်းကျောင်းပထမတန်းသာတယောက်သာရှိကျန်ကျောင်းသားအလုံးမှာသူငတန်းသားသူငတန်းတို့ကလေးများသာဖြစ်လေသည်ကျောင်းအုပ်ချုပ်သူကဆရာမအထီအသက်20ခန့်ရှိကလေးတယောက်နဲ့သည်ယုံမဆိုးလတော်သူကလေးသည်ကျောင်းသားကလေးတို့ကိုအနာသူခေါ်ကဆစ်ဆစ်ပြေကြည့်ဤ၄နှစ်နှစ်ကိုပေါင်းခိုင်းဤ၆နှစ်၆ကိုပေါင်းခိုင်းဤ၃ထဲမှ၂ကိုနှုတ်ခိုင်းဤရသူလည်းရမရသူလည်းမရပေါင်းနှုတ်သောနေရာ၌လက်ချောင်းကလေးတို့ကိုညစွာအသုံးပြုကြရှာဤထိုလက်ချောင်းကလေးတို့ကသူငရန်းသူသူငရန်းသားတို့ဤအာထာကူးကွယ်ရာကြီးတို့ဖြစ်သည်ထို့နောက်ကာနာကိုမြည်တို့ပေါင်းဖက်သည်ဟုမေး၏ခါငယ်ပြည်လင်ဘာလာသည်လဲဟုမေး၏အလာပြည်နောက်ဘာလာသည်လဲဟုမေး၏အချို့ကကာကြီးလာသည်ဟုဖြစ်၏အချို့ကဟလာသည်ဟုဖြစ်၏ဖြေနိုင်သူဖြေမဖြေနိုင်သူမဖြေဖြေနိုင်သူတို့အားတမှုပေးတပဲပေးပတ်ဆက်သုံးမှုကံကုန်ခဲ့၏ထို့နောက်မှတ်ချက်စည်းစည်းချက်များကိုရေးသားပြည်လင်ထွက်လာကြကြလေသည်။လမ်းထဲတွင်တကြီးကမိမိရွာသည်နတ်ရရွာမဟုတ်ဘီအေတယောက်ဘီအေလောင်းမင်းကလေးတယောက်ထွက်သောရွာဖြစ်သည်ဟုဝမ်းမြောက်ဝမ်းစွာကြွားဝါ၏။ဝင်နောက်နှစ်ယောက်ကလည်းအာရ၏ထိုနှစ်ယောက်နှင့်ဘီအေလောင်းမင်းကလေးမှာကြောင်းပိတ်၍ပြန်လာပြီဟုဆို၏ဝင်နောက်နှစ်ယောက်တို့လည်းထိုမင်းကလေးအိမ်သို့သွားကြ၏ကြောင်းအကြောင်းဆောင်ဝဲကြောင်းစသည်တို့ကိုမေးမြန်း၏ဝင်နောက်များကမေးမြန်းသောကြောင့်မင်းကလေးမိဘရွာသူရွာသားရွာတကြီးများပါဝမ်းမြောက်ကြ၏မင်းကလေးကအသက်20ခန်းရှိ၏ယူရဒန်ကောလိပ်ကျောင်းတွင် BA အောင်တန်း၌ BA အောက်တန်း၌သင်ကြားပြီး၍ဆံမွဲဝင်ခဲ့ပြီးဖြစ်၏ပုံမှန်သဏ္ဍာန်ကဖြူဖြူသေးသေးရုံမဆိုးမချောပြောပါစရာမရှိအတန်ကခရစ်ယာန်ကျောင်းသူတို့၏အတန်ထွက်၏ယူသား၍စကားနှဲသောသူကလေးသည်ထို့နောက်ရွာမထွက်၍၎င်းနှင့်ရွာမထွက်၍ငှက်နှင့်နေထိုင်ရာခြောင်သို့ပြန်ခဲ့ကြ၏ရှင်ဖြူရှင်လစိတ်သို့ရောက်လင်ငှက်ကိုဆိုက်၍ရှန်သာဖျားကိုတက်ဖို့ကြ၏။ကာယံမရှိသောဝိခလေးကငယ်လာ၏။ထိုဝိခလေးလည်းတွင်ရွှေချထားသောတံပြားတို့ဖြင့်ကြက်တူ၍ခြံကဲ့သို့ကာထား၏။တလက်မပက်လက်ခန့်ရှိအပေါင်းများအတိပြည့်၏။၎င်းတွင်၌ရှင်လရုပ်တူတော်ကိုလေးပေခန့်ရှိပလင်ပေါ်တွင်ဖူးမြော်ရှိ၏။တောက်ခတ်ထားသောကြောင့်ထင်ထင်ရှားရှားမဖူးမြော်ရပါ။အနီးနားကပ်၍ချောင်းမြောင်းကဖူးမြော်ပါမှအာရပါရဖြစ်၏။မျက်နာတော်ကတက်ပေ၏။နာတော်ကအခြားယုတ်တုတော်များ၏နာတော်နှင့်မတူပခုံးနှင့်နရွက်တော်ထိယုံများမကရင်တော်ပေါ်သို့ပင်ဆက်လက်၍ကြာနေပြီရှင်လဖျားကိုဖူးပြီးတော်ရှင်ဖြူဖျားရှိရသူသွားသောဇောင်းတန်းကြီးတိုင်းပကံမင်းလက်ထက်ခါဒီယန်ဂျိုးတယန်ဘရင်မင်းမြတ်စကိုင်းတောင်သို့လာသောအခါတက်တော်မူရန်ဆောက်လုပ်ထားသောဇောင်းတန်းကြီးဖြစ်သည်ဟုလူတယောက်ပြော၍ကြားရ၏ဟုတ်မဟုတ်ကအသေးချာမပြောဆိုနိုင်၎င်းတစောင်းကြီးပြည့်စည်ယိုရင်းနေသည်ကိုဥက္ကန်ဒီရှင်မြတ်ကထပ်မံပြင်ဆင်သောပြင်ဆင်သောကြောင့်ကောင်းမွန်လျက်နေ၏အတန်တက်မိသောအခါညဝတီဆရာတော်ဤနရားချောင်းသို့ရောက်သည်ပါလာသောငှက်သမားကပြော၍ညဝတီချောင်းမှန်သိရပေသည်
၎င်းကြောင့်ကိုတွေ့မြင်ရလင်ဝင်ရောက်ကြည့်ရှုသောဆန္ဒများသည်ဝင်တော့နှစ်ယောက်လုံး၏စိတ်၌ပေါ်ပေါက်၍လာကြ၏ထို့သို့ရှေ့ရှုသွားကြ၏အလွန်ကြောက်မဲ့ဖွယ်ရာကောင်းသောခွေးကြီးနှစ်ကောင်သုံးကောင်ကဝါမယောင်စားမယောင်ပြူကြ၏ထိုအခါចောင်းသားကလေးတယောက်ထွက်၍လာ၏ထို့နောက်ကပ်ပီယာတယောက်ပေါ်၍လာ၏သီလရှင်ဆို၍ကဆေးပေါ်ဝါဖက်အရေးရောင်များတောင်မမြင်ရကြ၏ထိုရောက်လာကြသောចောင်းသားတမဏိကပ်ပီယာတို့အားမြောက်ဒီဆရာတော်အားဖူးမြော်ရမည်လို့ဟုမိ၏၎င်းတို့ကဆရာတော်အောက်သို့ကြွသွားကြောင်းပြော၏ចောင်းတဲ့ဝင်၍ကြည့်ရန်ခွင့်ပြုပါမည်လို့ဟုမိ၏မျက်လုံးကြောင်တောင်တောင်နှင့်မယုံတက်ကဲ့သို့ကြည့်နေကြ၏စကိုင်းနေပန်ဝင်တော်မြင်များဖြစ်ကြသည်ဟုပြောပြရ၏ဒီခါကျမှဝင်ကြည့်ရပါသည်ဟုဆိုကာចောင်းတော်ကတော့ဖွင့်၍အတွင်ပြင်ပြဲပြဲဆိုင်အောင်လိုက်၍ပြရှာကြသည်ယေရှုတင်စရာကြည့်ပေပြန်ကိုလုံးပေါ်မှန်ပြိုကြီးကနှလုံးရှိ၏မန်ထဲတွင်ဖုံတွေတလေးလေးကပ်နေသောကိုချွေးတွေစီးဆင်းနေသောမျက်နှာကိုမြင်ရ၍စိတ်ပြန်မိ၏စာအုပ်ပြီးတို့လုံးကနောက်ဖက်ခန်းထဲတွင်တွေ့မြင်ရ၏ကိုသောများခင်းသောကျမ်းပြင်ပေါ်တွင်လှုပ်ကလေးထိုင်မှဆား၍ကလေးထိုင်များကိုတွေ့မြင်ရ၏ကြီးကရင်ကြီးတလုံးကိုအပြင်ကနေတွေ့မြင်ရ၏အဖိုးတန်ကြီးဖြစ်ပေလိမ့်မည်ထို့နောက်ခန်းကိုဝင်ကြည့်၏ကောင်းလိုက်ပါပြီတော့ကလေးထိုင်ပြည့်ဇပွဲပြည့်နေပင်၎င်းနှင့်ဆက်နေသောခန်းကလေးတွင်စာရေးဇပွဲတစ်ခုကိုတွေ့ရ၏အပြင်ကနေဆက်နေသောအခြားကနေလည်းတန်ကရင်တလုံးကိုတွေ့ရ၏ထို့နောက်အထက်ထက်သို့တက်ကြည့်ပြန်၏ပြောစရာမရှိကောင်းသည်ကြည့်ပင်ဘဝင်ကြီးတွင်ခင်းကျင်ထားတဲ့ကဲ့သို့ကရင်တလုံးကိုလည်းတွေ့မြင်ရ၏တကားကိုဖွင့်လိုက်သောအခါအပြင်ပေါ်ဒီကိုသို့ရောက်၏ထိုမှကြည့်လိုက်သောအခါအေယာဝလီမြစ်ကိုအတိုင်းသားမြင်ရ၏တာမဏိကလေးကမှန်မြောင်းကြီးကိုထုတ်ပြသောကြောင့်ထိုမှန်ကြောင်းကြီးဖြင့်တစ်ဖက်ကန့်သို့လှန့်ကြည့်၏ထင်ထင်ရှားရှားမြင်ရ၏ကြည့်ရှု၍ဆုံးလင်ပြန်၍ဆင်းလာကြ၏အောက်ဆုံးထက်ကအေး၏နေထိုင်ရန်ကောင်း၏ရှင်းရှင်းလင်းလင်းရှိ၏ကရထန်များမှများစွာမရှိပက်လက်ကရထန်ကြီးနှလုံးသာရှိလေသည်ထိုနောက်ရေချိုးကန်းကုဋိအိမ်တို့ကိုပြ၏အံ့ဩချီးမွမ်းကြပြီလင်ထွက်၍လာကြ၏ခွေးများလည်းចောင်းသားများပါတော့ကြောင့်ဝင်တော့တို့ဤသွေးကိုမတော့ကြရသဖြင့်စိတ်မကြည်မနှက်ဖြစ်ကကြံရစ်နေရှာရှာ၏ဝင်တော့နှစ်ယောက်လည်းထိုចောင်းကြီးခန္ဓာမုံကိုချီးမွမ်းကလာကြ၏မင်းကြီးအိမ်လည်းထိုထက်မသာဝစ်လုံတော်ရအိမ်လည်းထိုဤထက်မသာကြောင်းကြီးဆိုရတော့လဲနတ်ပုံနန်းနန်းကဲ့သို့ပင်ဒီဆရာတော်မရှိကဲ့ဤမြခန္ဓာပါမူကားဆရာတော်ရှိလင်ဤမြခန္ဓာစွာပြင်ဆင်ထားအံ့ဤမကြမီကဖြစ်သောအကြောင်းမှာမှန်ကျင်မှန်ပေးလိမ့်မည်မှားကျင်မှားပေးလိမ့်မည်သို့တော်ဤသို့ခန္ဓာစွာနေထိုင်ခြင်းကယဟန်တော်တို့ဤအကျင့်ညီမညီကိုဆုံးပြန်ရအခက်ပင်ဒီလွန်ခဲ့သောသုံးနှစ်ခန့်ခါကတွေ့မြင်လို့တွေ့လို့မြင်လို့သောဆန္ဒကိုယခုမှဖြစ်ရသောကြောင့်အာဘတရားပြန်၍လာကြရလေသည်ခြောင်တို့ရောက်လင်ထမင်းဟင်းစားကြ၏ထို့နောက်ဖက်ဆရာရှိသောစာမှတ်ဆရာရှိသောယာတို့ကိုမှတ်ကြဖတ်ကြ၏ညနေ၄နာရီထို့လင်ထိုကြောင့်တွင်နေသောကပ္ပယာကြီးတယောက်နှင့်မဟာသမယချောင်းရှင်သီလဝင်သချောင်းရှင်အရိယာဝင်သချောင်းလေကျွန်းသားရချောင်းတို့ကိုလှည့်ပတ်ကာဆရာတော်တို့အားဝင်ရောက်ဖူးမြော်ကြ၏ဆရာတော်များလည်းဝမ်းမြောက်စွာတရားဓမ္မများကိုတိုက်ကြွေးလိုက်ရှာတော်မူကြ၏အခြားချောင်းများကအုပ်ချောင်းတို့ဖြင့်ခန်းခန်းနာနာရှိလာ၏အရှင်အရိယာဝင်သချောင်းတွင်ကကျောင်းများမှာရှိဟောင်းကြောင်းကြီးတွေကြီးလေကျွန်းသားရချောင်းကြီးအကြောင်းကြီးကမမဆွင့်ဆွင့်မြင့်မြင့်ကြီးတင့်တယ်လာပြီ။ထိုကြောင်းတွင်ထိုင်သောအကြောင်းထိုင်ပုဂ္ဂိုလ်ကအသက်တော်35နှစ်အခန့်ဝါတော်35ဝါခန့်သာရှိသည်။ပထမပြန်ဝင်မိတပည့်တို့အားစာပေပို့ချနေ၏။မန္လေဆရာတော်ကြီးနှင့်မဟာဝိတုဒ္ဓါရာမဆရာတော်ကြီးတို့ဤတပည့်သည်ဆရာတော်ဖျားကြီးများအကြောင်းကိုအမွှဲ့များပြောပြ၏။ရောက်သည်များသောချောင်းတို့တွင်ရှောက်ထားရာစွန်ပန်းကိစ္စမှာများစွာအမျက်မြတ်တာမရှိကြောင်းကြားသိရလေသည်ဝမ်းနည်းစရာပင်သည်ကျောင်းကြီးတို့ကကောင်းမွန်တဲ့တည်းကြီးကျယ်လာပြီကျောင်းတွင်သတင်းသုံးတော်မူကြသောယဟန်တော်တို့ကစွန်ပန့်အတွက်များစွာကြောင်းကြရရှာတော်မူကြသည်ရွှေကျောင်းပြောင်းပြောင်းစွန်ခေါင်ခေါင်ဆိုသောစကားအတိုင်းပင်သည်သို့သောဘိက္ခုယဟန်သည်ကိလေသာကြောင့်ဒီမှတောတတိတင့်တယ်ဤဟူသောလောကသားရစကားကိုထောက်လိုက်ပြန်သောဝမ်းနည်းမရှိကျောင်းမှာခန္ဓာကြီးရသောကြောင့်တင့်တယ်ဤယဟန်တော်များမှာကြုံလီသောကြောင့်တင့်တယ်တော်မူရှာကြလေသည်မြဝတီဆရာတော်ကဝဝဖြုတ်ဖြုတ်ဟုကြားရ၏တဲ့1930ခုနှစ်မှ1990ခုနှစ်တဲ့စစ်ပြန်မဂ္ဂဇင်းတဲ့ကျေးဇူးများတင်ပါခင်ဗျာနောက်လာမယ့်ပန်းများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့တောင်းဆိုပါရစေခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်ဒီတကဆက်ပြီးဖတ်ပြပေးချင်တာကတော့
ခေဆန်းစာရေးဆရာကြီးသိပံမောင်ဝါဤဝိတုတုဆောင်းပါးထဲမှာအစိုးရမှူတန်းဆိုတဲ့ဆောင်းပါးဝိတုတုလေးဖြစ်ပါတယ်ခင်ဗျာနားဆင်ပေးကြပါအောင်ခင်ဗျာဘီလက်မမြန်မာပြည်သို့ရောက်လာသောနေ့ကဒီဇင်ဘာ3ရက်နေ့ဖြစ်၏2022ခုနှစ်သည်ဆွေမျိုးညီကိုမောင်နှမများတင်မောစိတ်တွင်တွေ့မြင်ရသောကြောင့်အားရနှစ်သက်ဝမ်းမြောက်ဝေ၏ရန်ကုန်မြို့ဆွေမျိုးအိမ်တိန်တို့တွားကထမင်းဟင်းစားတော့ပြီလင်ဆက်ကတရီရဲ့ရုံးတော်သူတွားအတွင်းဝင်ကလေးနဲ့တွေ့စကားစမိများပြောကြားစကိုင်းသူပို့တည်ဟုကြားရ၏မကြာမီဆံမောင်နှင့်အာနိုးတို့ရောက်လာကြ၏အတန်းကြာစကားပြောကြပြီလင်ပြန်ကြ၏တနက်အတွက်ပလိမ့်မင်းကြီးရုံးတို့တွားရ၏ကံအားလျော်စွာလွယ်လွယ်ကူကူနှင့်လိုင်စင်ရ၏တင်မောစိတ်တို့တွားတနက်အကောက်ရုံးတို့ရောက်ပြီဟုကြားရ၏ပစ္စည်းများယူဆောင်ခဲ့၏ထို့နောက်အတင်းဝင်ကြီးထံတွင်အခွင့်ဆက်ရက်ပြီးပါမည်ကြောင်းတောင်း၏ဥပဒေကိုကြားကြီးရှာပြီးနောက်မတွေ့သဖြင့်ထုံးစံအတိုင်း6ရက်သာယူရမည်ဟု၍ပြောကာလွတ်လိုက်၏ပြန်ခဲ့ရ၏မော်လမြိုင်တို့လည်းပြန်လို့သဖြင့်ကတုတ်ကရက်နှင့်စီမံရ၏သို့သောတနက်အတွက်ကိစ္စမပြီးသေး၍တနေ့ဆိုင်ရ၏ထိုနေ့မှပင်ငွေစရင်းရုံးတွင်တလကအတွက်450ကျပ်ထုတ်ယူရန်သွားမောင်ဆန်လင်းလက်တွေ့စကားစမ်းပြီးကောင်းစွာပြောကြ၏ဝမ်းမြောက်စရာလွန်ကောင်း၏လောက်ရန်ကိစ္စများပြီးလင်ထိုညမော်လမြိုင်တို့ထွက်လာရန်ဘူတာယုံတို့သွားရာတွင်ဘူတာယုံ၌မိတ်ဆွေများနှင့်တွေ့ရ၏ဆရာဟောင်းဥပဒန်းနှင့်လည်းတွေ့ရ၏အထူးဝမ်းမြောက်ရ၏မော်လမြိုင်တို့ရောက်လင်ကတုတ်ကရက်နှင့်ပင်မိတ်ဆွေဆွေမျိုးထံသို့သွားရောက်ရ၏နောက်တနေ့တွင်ပြင်ဆင်စရာရှိသည့်များကိုပြင်ဆင်ရ၏သုံးရမြောက်သောနနက်တွင်မြေထားစည်း၍စကိုင်းသို့ထွက်ခဲ့၏ညနေပကုမတန်းတို့အိမ်သို့ရောက်၏ထိုတွင်ထမင်းစားဘူတာယုံမိုင်လေးမောင်ဟန်ထွန်းနှင့်တွေ့စကားများပြောပြီးမြေထားဖြင့်လိုက်ခဲ့ကြ၏နောက်တနေ့နနက်တနာရီခန့်တွင်မန္တလေးရောက်အစီကံနှစ်ယောက်သာပါ၏ထိုမှစကိုင်းရထားကိုစီးရ၏မောင်ဘမောင်ထံစာရေးထားသောကြောင့်မောင်ဘမောင်ဆင်းလာနှစ်ယောက်သာအားရပါရစကားပြောရ၏စကိုင်းရထား2နာရီတွင်ထွက်လာမရဘူရကန်းတို့3နာရီရောက်မြေထားဆေးရစ်ကိုမောင်မောင်ဆက်ဆရာကိုအုံညွန့်နှင့်တွေ့၏ကိုလီနေသောကြောင့်ပစ္စည်းချို့နှင့်အစီကံများကြံခဲ့၏ငှက်သမားလွတ်လိုက်ရ၏စကိုင်းတို့ရောက်လင်ဆေးကလေးတစ်ယောက်လာ၍ဆင့်ကြို၏ပစ္စည်းများချို့နှင့်လူများပါကန္နာလန်ဘူတဲတို့ရောက်ကြ၏ထိုနေ့ကဒီဇင်ဘာလ7ရက်နေ့တည်ရောက်လင်ရောက်ချင်းအေးပိုင်မင်းထံသွားကြ၏အေးပိုင်မင်းလည်းကောင်းစွာအင်္ဂလိပ်ဘာသာနှင့်ပြော၏အကယ်လည်းခတ်၏ကောင်းစွာစကားပြောလေသည်ဆက်ရှင်မင်းကြီးခရမင်းကြီးတို့အားလည်းတွားရောက်နှုတ်ဆက်ရန်ပြော၏တင်ရန်နေ့ရက်အပိုင်းချပါသောဆရင်စာရွက်ပရိုဂရမ်ကြီးကိုလည်းပေးလိုက်၏ထွက်လာပြီးလင်ဆရေကြီးတန်တွားရောက်၍အိမ်เจ้าမေးအိမ်မရှိဟုပြော၏ရှားနေတော့ဟုပြောလေသည်မြန်မြန်ရအောင်ရှားပါဟုတိုက်တွန်းကပြန်လာခဲ့၏ထိုနေ့ညဘိုးထဲမှာပင်အိတ်9ရက်နေ့10နှစ်ခွဲတွင်အရေးပိုင်မင်းထံမှာထားသောကြောင့်သွားရ၏မရောက်သေးအပြင်မဲ့ဆေးရီခန်းတွင်စောင်းစားနေရ၏ရေးပိုင်ပင်17နှစ်လာသောအခါလေဝင်ရုံသို့ခေါ်ဆောင်သွား၏လေဝင်လဲကောင်းစွာဧည့်ခံ၏တောင်းတောင်းတွင်လေဝင်ဤကလေးများထိုင်နေ၏တောင်းတွင်ကအလုတ်တင်မျိုးအုပ်ဥတုဝင်ထိုင်နေလေသည်အတန်းကြောင်စကားပြောပြီးနောက်ရေးပိုင်မင်းထွက်သွား၏လေဝင်ဦးတားရမှလဲသဘောကောင်းမွန်ရ၏ကောင်းပြောင်ပြောင်းမြင့်မြင့်တိတ်ခါရှိပုံရိုးသားပုံရလေသည်လုံချောင်းများပြောဆိုကြပြီလင်လေဝင်ကလေးဥပါကြီးအားတင်ကြပြတာရန်ပြော၏လေဝင်ကလေးဥပါကြီးကနောက်နေ့ဆယ်ရက်နေ့တွင်မင်းကွန်းသို့နယ်လက်ထွက်မည်ဖြစ်သောကြောင့်လိုက်ရန်ခေါ်၏ဥတို့ဝင်ကလည်းခေါ်၏ညစွာမလိုက်ချင်းတို့ရတွင်အလုတ်ပမဝါသေးသည့်တကြောင်လူပြော့ထင်မည်ဆိုသည့်တကြောင်တို့ကြောင့်လိုက်မည်ဟုပြောလိုက်၏လေဝင်ကြီးလည်းမကြမီအိမ်ပြန်သွား၏ထိုနေ့တွင်မြို့အကွက်ဆေးဆေးရာတောင်ပရော့ဆေးဆေးရာတွင်ဥတုဝင်အားတင်ပြရန်ရှိသောကြောင့်လက်ရန်ကောင်းကြောင်ပြောသည်ဖြင့်ထိုနေ့ညနေ3နာရီခွဲချိန်မြေဆေးရင်အစ်ပယ်တော်ဥဖိုးရှင်မြေတိုင်းဆေးရီကိုဗတ်ရင်တို့နှင့်ထွက်သွားရ၏။စကိုင်းနောက်ဘက်ရှိအကွက်ကိုဆေးဆေး၏အလွန်ဆင်းရဲသောရက်ွက်ကလေးသည်အိမ်တိုင်းအိမ်တိုင်းခရံကိုတောင်းရ၏။သို့သောပေါင်ထားအကြောင်းကိုသာပြောကြကြလေသည်ခရံတစ်ခုနှစ်ခုသို့သာတွေ့မြင်ရလေသည်။ဤကပထမနေ့အလုပ်လုပ်ခြင်းဖြစ်ပေသည်လူတကာလုပ်သည်ကိုလိုက်လုံယုံသည်နောက်တနေ့နဲ့နယ်လဲသွားသောအခါစားတော့ရန်နှင့်
လိုအပ်သောဘောင်းမီဖနက်ခောက်ကရင်အစရှိသည်တို့ကို50ကျော်ဘူးရိုးတိုင်မှဝယ်ခဲ့၏ဥဒုဝင်လည်းအတူတူပါ၏ဓမင်းဟင်းစားတော်ပြီး၍ပြင်ဆင်ရန်ကိစ္စများပြီးစီးသောအခါဘိုးတဲတွင်ပါလာသူများကိုထားခဲ့၍လယ်ဝင်ကလေးနှင့်အတူတမောစိတ်သို့ထွက်ခဲ့၏ထိုနေ့တွင်ပင်ငှားအိမ်တအိမ်ရ၏တို့ရတွင်မပြောင်းလို့သေးသောကြောင့်နောက်တနေ့မှပြောင်းကြရန်မှာထားခဲ့၏ဤသို့နေရာထိုင်ခဲ့မကြမီနယ်လက်ထွက်ခဲ့ရသည်ကိုများစွာသဘောမကျတော့လဲအစိုးရမှုတော်ကိုထမ်းမိသူမှာဒုက္ခကိုမခံ၍မဖြစ်ဟုသဘောထားကထွက်ခဲ့၏နေခင်တနာ၏ချိန်တွင်မန္တလေးသို့သွားမိတင်မောရောက်လာ၏ပစ္စည်းများနှင့်အစီကံများကိုတတ္တရာတန်းတွင်နေရာချထားပြီးလင်လယ်ဝင်ကလေးနှင့်အတူပထမတန်းကစီးခဲ့၏ဘောင်းမီတို့အုတ်ထုတ်ဗလီဇာတို့နှင့်ဟန်ဟန်ပန်ပန်ဒုတ်ကန်ကစီလာ၏လယ်ဝင်ကလေးလည်းသခိုင်းတောင်တန်းကိုကြည့်ကမိမိငယ်စဉ်ကကြောင်ပြောင်း၍သခိုင်းတောင်ရိုးသို့ရောက်ကြောင်းကိုပြောပြ၏သခိုင်းတောင်ရိုးတွင်တည်ထားရသောဖျားကူကြောင်ဇယားများကိုကြည့်ရှုကစီး၍လာခဲ့ကြ၏ဥဒုဝင်ကမန္တလေးကိုသွားနှင့်ပြီဖြစ်လေသည်အင်စပိတ်တော်ဥပိုးချိန်မှာတတ္တရာတန်းကစီလာ၏ဤသို့စကားတပြောပြောနှင့်ပင်နှစ်နာရီကျော်ကျော်တွင်တင်မောမန္တလေးစိတ်ကန်းတွင်စိုက်သည်ဖြင့်အစီကံများကိုတင်မောစိတ်တွင်ထားခဲ့ပြီးလင်းဒါရထားနှင့်ဈေးကြိုတော်သို့ခေါဆွဲစားရန်ထွက်လာခဲ့ကြ၏ဈေးကြိုတော်နားရောက်လင်းကိုပိုင်မော်တကားတစ်စီးနှင့်မြုပ်ဥမင်းဥတုဝင်တင်မောစိတ်ဘက်သို့လာနေသည်ကိုတွေ့ရ၍လက်ပြကရက်ခိုင်းပြီးလင်းဒါရထားပေါ်မှဆင်း၍မော်တကားပေါ်သို့တက်ကြ၏မော်တကားကိုဈေးကြိုတော်နားမောင်းခိုင်း၏ဈေးကြိုတော်ထဲတွင်စာရေးစက္ကူဖူးစက္ကဆက္ကူများကိုဝယ်ပြီးလင်းခေါဆွဲဆိုင်ကောင်းကောင်းတဆိုင်သို့အမောင်းခိုင်း၏ရောက်လင်ခေါဆွဲမှပြည်လင်ဘိုက်ကောက်အောင်စားကြောက်ကြ၏ခေါဆွဲငတ်နေသည်မှာလဲအတော်ကြပြီဖြစ်သောကြောင့်သည်ခေါဆွဲစားတော့ပြီးနောက်တအောင်တနာနားနေပြည်လင်တမောစိတ်သို့ပြန်ခဲ့၏၄နာရီခွဲခန့်တွင်ရောက်ကြ၍ငှက်နေစင်းငါပြည်လင်မင်းကွန်းသို့ထွက်လာကြ၏တစင်းလင်တုံးချက်ပေးရ၏ငှက်တစင်းပေါ်တွင်ဝင်တော့မြို့အုပ်လယ်ဝင်ကလေးဥပကြီးနှင့်ဥဖိုးချိန်တို့ပါ၏တစင်းတွင်ကအစီကံ၄ယောက်နှင့်ပစ္စည်းများပါလေသည်အစီကံများမှာတယောက်ကရှမ်းတယောက်ကအညာသားနှစ်ယောက်မှာဂေါ်ဒင်ဂျီကလားမျိုးသည်မန္တလေးစိတ်ကမ်းမှာမြောက်ဖက်သို့ဆက်၍လာကြ၏အတန်းကြာလျင်မန္တလေးကိုလွန်ခဲ့၏မျက်စိတ်တင်ဆင်း၍ရချိုးသူများကိုလည်းတွေ့ရ၏၄ယောက်သာလည်းစကားဓားများနှင့်လာကြလေသည်အတော်ကြာလျင်မှောင်၍လာ၏လာပြီကဏီဖြစ်သောကြောင့်အရှိဘက်မှလာဝင်ကြီးပေါ်၍ထွက်လာ၏အလင်းရောင်သည်ပျောက်၍သွား၏လာ၏အရောင်သည်လင်း၍လင်း၍လာ၏ညအတွင်တိတ်ဆိတ်လျက်နေ၏ငှက်နေစင်းမှအေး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 နှင့်မြည်သောအတန်ဖြင့်အခြားတန်ကိုဘာမှမကြရဥဒုဝင်နှင့်ဥပကြီးတို့လည်းခက်ကြကြဆူညံစွာစကားပြောသွားကြ၏ဥဖိုးချိန်ကစကားနည်းသူဖြစ်သောကြောင့်များစွာစကားမပြောချေကြံတယောက်ကဘီလက်နှင့်ပတ်သက်၍မိသောအမေးများကိုသာဖြေချပြောဆို၏ညဖြစ်သောကြောင့်ညအတွင်ရေလွန်တိမ်၏တို့ဖြစ်၍မကြမကြငှက်သမားဆင်းကငှက်ကိုကျိုးနှင်ဆွဲကြ၏စကားများနေကြတော့လဲလာမင်းဤဒါယာជីနုဘုံချင်းနေကိုជីနုကတိတ်ဆိတ်စွာခံစားနေကြသည်လည်းရှိ၏ဤနည်းနှင့်ပင်ခုနှစ်နာရီချိန်၌မင်းကိုသို့ဆိုက်ရောက်ကြ၏1929ခုနှစ်1990တဲ့စစ်ပြန်မဂ္ဂဇင်းတဲ့ကျေးဇူးများဤတင်ပါတယ်ခင်ဗျာမင်္ဂလာပါညာကျွန်တော်ဒီကဆက်ပြီးဖတ်ပြပေးချင်တာကတော့ခေဆန်းစာရေးဆရာကြီးသိပ္ပံမောင်ဝါဤဝိတုဆောင်မများထဲမှာရှေးရှေးတုန်းကဆိုတဲ့ဟာလေးကိုဖတ်ပြခြင်းပါနော်များရှေးရှေးကဆိုသောဇာတ်ကြောင့်မြတ်စွာဘုရားလက်ထက်တော်အခါကဖြစ်ပျက်ဖူးသောเจ้าအရာများကိုရေးသားမည်ဟု၍မှတ်မှတ်တင်လွန်ခဲ့သောဆယ်နှစ်တုန်းကမြို့မှเจ้าအเจ้าကိုရေးသားမည်ဟုမှတ်ကြပါကုန်ယခုကမြို့မှเจ้าတော်ကြီးမှာခန်းခန်းနာနာဖြစ်လျက်နေ၏အဆောက်အုံကြီးနှင့်နေ၏เจ้าเสียကြီးတွင်နှင့်ဝေဝေစာစာကြီးနေ၏เจ้าသားတထောင်ကျော်ကျော်တို့နှင့်ပြည့်တင်းလျက်နေ၏ဝေယုံကြီးဖဖကိုမမကြီးဝိလိရှိသောเจ้าเสียကြီးလက်တွင်၌တဝင်းဝင်းတပြောင်ပြောင်တောက်ပါလျက်နေရ၏ရန်ကုန်မြို့ပေါ်တွင်တော်တော်မော်သောเจ้าကြီးပေသည်လမ်းသွားလမ်းလာတို့မော်၍ကြည်ကြရသောเจ้าကြီးလည်းဖြစ်၏မော်တော်ကားပေါ်မှမျှော်ကချီးမွမ်း၍သွားရသောเจ้าကြီးလည်းဖြစ်၏မကြမကြသတင်းစာများတဲ့တွင်ပါသောအကြောင်းကြီးလည်းဖြစ်၏အကျဉ်ဥထွညူဘီအနှင့်မမခင်ဘီအတို့ထိမ်းမြလက်ထရာမဟာမင်္ဂလာတဲ
တင်းနန်းကျောင်းတို့ကြီးလည်းဖြစ်၏မြို့မကျောင်းသားဟောင်းများ၏တခန်းတနာညစာစားပွဲကျင်းပါရာဌာနကြီးဖြစ်၏မြမပြည်ရှိအမျိုးမျိုးရွာရွာမှခိုလုံ၍လာကြသောကျောင်းသားကျော်ကျောင်းသားမော်ကျောင်းသားတော်တို့ပြင်ကျောင်းသားလျှော်ကျောင်းသားကျဘူးကျောင်းသားမျိုးမျိုးတို့၏နေထိုင်ရာကြီးလည်းဖြစ်၏မြမပြည်တွင်၌မြို့မပြောင်းကြီး၏တည်င်းရနက်မှာတသင်းသင်းတပြန့်ပြန့်နေနေပေ၏ဤခန္ဓာတော်သောအကြောင်းကြီးမှာဆယ်နှစ်သောအခါကမိတို့နေသည်ရန်ကုန်မြို့တရဲတော်ကျောင်းတိုက်သည်မြို့မကျောင်းကြီးတေရာသည်ထိုကျောင်းတိုက်တွင်ရှိကျောင်းကျိုကျောင်းသားကျောင်းအောင်များသည်ကျောင်းသားတို့၏စာသင်ရာစာသင်ခန်းများဖြစ်လေသည်ကျောင်းဘော်ထက်တွင်ယဟန်တော်များနေ၏ကျောင်းအောက်ထက်တွင်မြို့မသားများစာသင်ကြားကြ၏မောင်ကလည်းမောင်နန်းကလည်းနန်းစောမိုးများမောင်လိုက်မှဖြင့်စာသင်လို့တောင်းမရဖြစ်ချေသည်ကျောင်းတိုက်တွင်ခြေနှင့်မစည်းရမိုးများရွာလို့ချပါဖြင့်ခြေအောက်တမန်တလင်းမှုအေးလိုက်တဲ့ဖြစ်ချင်းဝန်တင်းကနာအောင်နာကခဏခဏဆရာကိုရှင်လူလာမှာဒုက္ခကြီးစွာရောက်လေသည်ကျောင်းဆရာတွေမှာအားခဲကအကျဲကြီးကျဲနေကြရကုန်၏ယဟန်တော်များနဲ့လည်းအင့်တင့်အောင်ပေါကြရလေသည်သို့မဟုတ်မောင်းရွေထုတ်လိုက်မှဖြင့်နေစရာဘယ်မှာမှမရှိအတိဒုက္ခရောက်ကြရပေလိမ့်မည်ကျောင်းကော်မတီလူကြီးများကိုလည်းရံမဆဝင်လကမပေးမိကိုတွွှန့်ွှန့်တရံတခါတုံးလာပင်အကျွေးတင်လေသည်ကျောင်းသားများထံမှတောင်းခံကတုံးသူဆရာကလည်းရှိကျောင်းသားတို့ထံတောင်းပြန်ပါလေအမောင်တို့ကမပေးခဏနေတောင်းလိုက်မှဖြင့်မိဘဆွေမျိုးတစုတို့လိုက်လာပြေးလေဆရာခမည်းအားမကြမကြရံတွေ့ကြ၏ကြီးငွေမရှိအမျိုးသားကြောင်းထားပါဆရာတွေကခဏခဏကျောင်းလာကတောင်းရမလားဟု၍မျက်မှန်ဝါရှာကြလေသည်ကျောင်းသားမိဘတွေကိုလည်းကြောက်ရလက်ကုံ၍လက်စာမရသဖြင့်အိမ်ပြန်သွားပါလေအိမ်ရှင်ကအိမ်လက်ကမရသောကြောင့်မကြမကြနှင်၍ချသည်ကိုခံရသောဆရာတွေလည်းရှိလေသည်အချို့ဆရာများမှာလက်စာမှန်မှန်မရသည့်အတွက်ညံဤဖက်ပြီးလင်ရသည်များကလေးများကိုစူးစောင်းကမြင်းပွဲသွား၍မြင်းလောင်းကြသဖြင့်ခွက်ခွက်လန်းအောင်ရှုံးသောကြောင့်ဒုက္ခကြီးစွာရောက်သောဆရာများလည်းရှိလေသည်ကျောင်းကော်မတီတွေကဆရာကြီးကိုမနိုင်ဆရာကြီးကဆရာများပေါ်တွင်ဩဇာမရှိဆရာများကိုတပည့်တွေကမကြောက်ကမောက်ကမဖြစ်၍နေကြလေသည်တို့ပင်ကမောက်ကမဖြစ်နေတော်လဲအာဇာနီဆရာပေါ့မှာဇွဲကောင်းကောင်းနဲ့ဆက်ကုံမောင်းရှာကြသည်မှာအာရဆရာကြီးဖြစ်ပေသည်ကျောင်းသားပေါင်းတို့မှာလဲလွတ်လပ်ခြင်းမကလွတ်လပ်ခြင်းရလျက်နေကြကုန်၏ဆရာကနေငယ်မှန်းလဲအစိုးရကြောင်းပြန်တော့မိဟုလောက်ကြ၏ဆရာများကရှော့ရသည်မှာမကြမကြကျောင်းတက်ချင်မှတက်စာချက်ချင်မှချက်ဆရာများမှာအခက်နှစ်ကြုံခဲ့ကြရသည်ပဲဒီဆင်းရဲမှနှုတ်ပြရမည်ခက်အကယ်၍ဆင်းရဲမှနှုတ်ပြသောကျောင်းတွင်ကိုတော်ကျောင်းသားများခေါင်းပါယူသွားမည်ကိုဆိုးအခြားကျောင်းများနှင့်အတိုက်ခံကျဲနေရသောခက်သည်တွင်ကြုံလျက်နေကြဤမို့ဤသို့လွတ်လပ်ခြင်းကိုခံစားနေကြရသောကျောင်းသားတို့မှာအဘယ်မှလင်စာတင်ခြင်း၌လုံးလာရှိနိုင်အံ့ဤထိုခက်ကမြို့မှတွင်အတီဘက်၌နာမည်ထွက်ဆုံးအတန်းမှာခွန်အဆင့်ခွန်ဆင့်ရှစ်ဆင့်ဖြစ်လေသည်လူတေလူပေအပေါင်းတို့စူးဝေးရာအတန်းကြီးဖြစ်ပေ၏ခွန်ဆင့်ရှစ်ဆင့်ဟုကြားလိုက်လျင်ဆရာများ၏နားထဲတွင်ခါ၍သွားရ၏၎င်းတို့၏တန်းဒီယာကကော်မရှင်နာလန်းစာရှိဇရက်ကြီးဖြစ်၏ထွက်လို့ထွက်ဝင်လို့ဝင်ထင်းသလိုနေနိုင်သောနေရာသည်ဆရာကြီးရုံးကန်းနှင့်လည်းဝေးနေ၏ဆရာလုပ်သူမှလည်းကြွေးပူသူဖြစ်သောကြောင့်အေးအေးလူလူပင်၎င်းတို့အားလွတ်၍ထားတော်၏မိမိကြွေးများဆက်ရမြင်းပွဲသာအတွင်လောင်းလေရှိ၏အတန်းထဲတွင်တပည့်ပေါင်းနှင့်မြင်းကြောင်ဆွေးနွေးလျက်နေသည်မှာလဲမကြမကြပြိုစရာကြီးဖြစ်လေသည်ဘုံကြီးယူနှင့်လေလူထူးကျင်တိုင်းထူးလျက်နေကြကုန်၏ခါတပါထူးဆရာမှာဖြား၍ကြောင်းမတန်တိုင်းဆရာကြီးကငါးစင်ပြသောဆရာမောင်လူကြီးအားထူးဆရာအစား9ဆင့်တွင်တွားရောက်၍ပြတ်တတ်စင်ကြရန်အမိတ်ပေးလိုက်၏ဆရာလူကြီးစိတ်ထက်တွင်ထိတ်ရွေ့သွား၏လန့်ရွေ့သွား၏သို့သောဆရာကြီးကတိုက်တွန်းချက်အရအရေးစွန်ကထွက်၍သွားရ၏ထို့သို့ထွက်သွား၍ခလန်လန်းကပင်စောင်းတန်တရောတန်မင်းတို့လင်တန်တို့ဖြင့်တညာညာနှင့်နေသောထိုခုနှစ်ဆင့်ရှိ၏အဖြစ်ပြက်ကိုမြင်လင်အတော်ပင်စိတ်လေး၍သွား၏အတန်းထဲသို့ဆရာမောင်လူရဲ့ဝင်သောအခါကြမှစောင်းတန်တရောတန်တို့တိတ်၍သွားလေသည်စာတင်မည်ဟုစာအုပ်များကိုဖွင့်ခိုင်းလိုက်ပြန်လဲတယောက်မှစာအုပ်မပါလက်မှန်ချရ၏အဘဲကြောင့်စာအုပ်မရှိကြောင်းမေးပါလေတိတ်တိတ်သာနေကြ၏ထိုခါကျမှမောင်လူကြီးလဲတက်တက်များမှတ်တက်များအခေယအတင်ချကိုကြောက်တင်မုန်းကြီးပေါ်၌တွဲ့ချက်ကရှင်းလင်း၍ပြ၏မ
你都骂个有没塞？哎也没有，家丑都丑，地都表内都表，车多都车多，在那边，路多多那把也多里多的，忙路为了，多大车也进忙一，一都进忙多嘞，爸妈没表，懂的吧？老内家里的，人家连在那以前江路多扛浪拖衣，弟弟车也多家里的，那那一拖也江得连，忙路为了，拖单路多便宜，转转都为没连。太空面过东出冒空楼塔的楼塔，谁要是外国出塔楼出塔，江顶梦见过烂塔楼烂塔，俺明白到俺比楼塔低过明亚一，江南面来看那段面没地的路里面呢，俺明白那家一，谁要没到卡来没到嘛爸妈没表，看地地楼那家一，谁要留下来谁要几天别约单一，谁要几个月爸妈，出看那段西到江南阿龙我考个，谁要几看来图照看一。米都妈妈炒，阿龙讲不得那家里的。一说该比到前年有嘛三那段，一切都小雅的个按我这样子骗来的的，这所谓讲嘛呢？哭着我骗你讲不？唐我东在的唐我哥在身边没个人呢。